ဆက်ရေးလို့မရတော့တဲ့ကဗျာလုံးလုံးရရမမိနိုင်သေးတော့လေဖြည်းဖြည်းချင်းစူးစမ်းရတယ်ဥပမာမင်းတိုင်လိုက်တဲ့ရောက်တဲ့အခါကောမန့်တွေဝင်မဖတ်တော့တလူမျိုးပေါ့မင်းရတာသွားတော့လို့ပြောလိုက်တာမင်းနဲ့စန့်ချင်ပဲအရက်မှာငါအတွက်နေရန်တွေကြီးပဲငါမှရွေးချယ်စရာဆိုလို့မင်းကိုဆက်ချစ်နေဖို့ပဲရှိတယ်တေးရဟာတီးတီးလေးနဲ့နားတယ်နှလုံးသားဟာစောင်းဥတုတွေကြီးပဲအနာရင်းနဲ့ကြိုက်ခဲတယ်ဒါပေမဲ့ငါပြောပါရဲ့ကံကောင်းခြင်းနဲ့အခါဖះရှိခိုးတယ်ကံဆိုးခြင်းနဲ့အခါမင်းတန်လိုက်လေးတဲ့ဝင်ကြည့်တယ်တရားရခြင်းနဲ့အခါဆိုမစိတ်ဟောင်းနေပြန်ပြန်ဖတ်တယ်ကိုလင်း